ကြည့်ပါပြုတ်လိုက်တယ်အလူတိုင်းကကြီးဥစဉ်မင်းတုံးတို့အလူတိုင်းကမကြီးတော်လက်လက်ဖြူမော်ရန်တိုင်းကွန်မန်ဒီလီတဲ့ရမိသားစုတို့ရတာကိုရှင်ပြုတမီးကိုနားတာလူတော်မင်္ဂလာပေးပေးဖြစ်ပါလေဒါကြောင့်အလူစီဟုအကြီး กูญีโลปีลูจีมะเนไว้กาภ่วยต้ายเสียว่าหน่วยเมอูซีโหโตดีโตหลูรุมะเปญตัมมูโปถะมูโปเลยะเนกูชวยโตปะกาลีบาบาดีเหรอบาบาบาอะลูอี้เจ็ดตะเยยอสีมาเนโซดะลูทุละญุจ่อเรญาจันเฉิงคามาฉิละซอโตปะริตตะญ่ออะตั่ว တို့အပီခရီးစံတော်ဘွယ်တော်သာအိုးစီတို့ပဲပြောဆိုတာစကြပါစို့